ွဲမင်္ဂလာပါ Grace Light ကနေအားလုံးကိုကျေးဇူးတာဖြစ်ပါတယ်ရှေးဦးစွာဖျားတခင်ကိုကျေးဇူးတင်တယ်လို့ကျွန်တော်တို့နှုတ်ကပတ်တော်ကိုဝင်ငါခွင့်ပေးတယ်ဆရာမဆရာတို့လည်းအထူးကျေးဇူးတင်တာဖြစ်တယ် Grace Light ဟာတကယ်ပဲလူတိုင်းเนาะဒီတောက်ချာညမှာအကောင်းကြီးရနေတဲ့ညဖြစ်ပါတယ်ဒီနေ့လည်းပေါ့เนาะဒီမှာရှိတဲ့ညီကောင်မောင်တွေနှုတ်ကပတ်တော်နားထောင်ခြင်းအဖြစ်ဖျားတခင်ရဲ့เนาะကောင်းကြီးပေးခြင်းဖျားတခင်စကားပြောခြင်းကိုအထူးခံစားရမှာဖြစ်ပါတယ် Hallelujah Amen ကျွန်တော်တို့နှုတ်ကပတ်တော်ရဲ့ခဏလောက်ဆက်ကပ်ဆုတောင်းရအောင်ပါကိုရဒီနေ့ချိန်တိုင်းတည်းကြီးဆိုတော့ချီးမွမ်းပါတယ်ကိုရဒီနေ့မှာပါဝင်ကြတဲ့ညီကောင်မောင်တို့တအူးချင်းစီတိုင်းကိုဖျားတခင်စကားပြောတော်မူပါကိုရဒီနေ့ကပတ်တော်အဖြစ်ကိုရအရောက်ချက်တရာတဲမှာကိုရတို့ထိပါသက်သာအပြောင်းလဲဖြစ်စေပါယုံကြည်ခြင်းကိုသုံးမြင်ပေးပါဘဝပြောင်းလဲဒီတာမကပဲနဲ့မိသားစုအဆွေမျိုးအတိုင်းဝန်းပြင်နဲ့ပြောင်းလဲပြီးမှကိုရကောင်းချီးမင်္ဂလာဖြစ်စေတော်သူတွေဖြစ်လာဖို့တမီးဆုတောင်းကောင်းချီးပေးပါတယ်နှုတ်ကပတ်တော်ဝင်ငါမဲ့တမီးအတတော်မှာလည်းတရှင်တော်ဝိညာဉ်တော်ဖျားကိုရဗိတ်တိတ်ပါယနေ့တရှင်တော်ဝိညာဉ်တော်ဖျားကိုရကိုရိုင်းကြိုက်တယ်လို့ကိုရအသုံးပြုတော်မူပါယနေ့တမီးနှုတ်ရှာဇာနေကိုရပြောချင်တဲ့စကားတွေစီးထွက်စီတော်မူပါအချိန်တိုင်းကိုကိုရလတနေစကအနဆူတောင်းတဲ့ခါမှာယေရှုဖခင်နာမတည်းစကအနဆူတောင်းပါတယ်ပါအာမင်ဟာလေလုယာအာမင်โอเคဒီနေ့မှာကျွန်မပြောချင်တဲ့နောက်ပတ်တော်ကောင်းစင်ကတော့နော်ယနေ့သင်္ဘာတွေကိုယုံကြည်နေတယ်လေဆိုတဲ့အရာကိုကျွန်မဝင်ငါသွားချင်တာဖြစ်ပါတယ်အာမင်ယနေ့ကျွန်မတို့နေ့စဉ်တိုင်းမှာကျွန်မတို့ယုံကြည်တဲ့အရာကိုယနေ့ကျွန်မတို့နော်ပြောဆိုလေးရှိတယ်လောက်ဆောင်လေးရှိတာဖြစ်တယ်ဒါကြောင့်မိတ်ဆွေဒီကနေ့တဲ့အတ္တအแทမှာနေ့စဉ်တင်ဘာတွေကိုတော့ယုံကြည်နေတယ်လဲဆိုတာကိုပြန်လည်ပြီးစမ်းစစ်ဖို့ရန်အတွက်ဖြစ်ပါတယ်เนาะဥပမာတင်ကဒီနေ့တင်ဆုတောင်းနေဆိုရင်တော့ဘာဖြစ်လို့တင်ဆုတောင်းလဲတင်ဆုတောင်းရင်ဖခင်ကောင်းချီးပေးမယ်လို့တင်ယုံလို့တင်ဆုတောင်းတာဖြစ်တယ် hallelujah ဟုတ်တယ်เนาะအဲ့လိုပဲတင်ဒီနေ့မှာတင်ကျမ်းစာဖတ်တယ်ဘာကြောင့်တင်ကျမ်းစာဖတ်တယ်လဲဒီနေ့မှာဖခင်ရဲ့စကားပြောခြင်းဖခင်တခင်ရဲ့ revelation ဖွင့်ပြခြင်းဖခင်တခင်ရဲ့တစုံတစ်ခုဖခင်တခင်တော့ជីជីမအလုပ်ပြုအလုပ်လုပ်ဖွင့်ရန်အတွက်ဖခင်တခင်တင်ကိုနှုတ်ကပတ်တော်အဖြစ်စကားပြောတယ်ဆိုတော့ကိုတင်ယုံကြည်လို့တင်မနေ့တိုင်းမှာတင်ကျမ်းစာဖတ်နေတာဖြစ်ပါဘာကြောင့်မို့တင်ဖခင်ကြောင့်ကိုသွားနေတာလဲဖခင်ကြောင့်ဖခင်ကြောင့်ကိုသွားနေတာလဲဆိုကျွန်တော်တို့တတတာအထက်မှာဝိညာဉ်ခွန်အားရဖွင့်အတွက်ဝိညာဉ်ကြီးကကြီးထွားဖွင့်ရန်အတွက်ယနေ့ကျွန်တော်တို့အပတ်စဉ်နှုတ်ကပတ်တော်ကိုကျွန်တော်တို့နားထောင်နေကြတာဖြစ်တယ်ဒီအရာတွေကိုကျမတို့ကြည့်တယ်ဆိုရင်ကျမတို့လုံနေတဲ့အရာအလုံးဟာယနေ့ကျမတို့နောက်ွယ်မှာကျမတို့ယနေ့ယုံကြည်နေတယ်ဆိုတာကျမတို့ယနေ့ပေါ်ပြခြင်းခံနေရတာဖြစ်တယ်မြင်ရတာဖြစ်တယ်အဲ့ဒါကျမတို့ယုံကြည်တဲ့အရာပဲကျမတို့လိုက်လုပ်လေးရှိတာဖြစ်တယ်ကျမတို့ယုံကြည်တဲ့အရာပဲကျမတို့ပြောလေးရှိတာဖြစ်တယ်ဒါကြောင့်ဒီကနေ့မှာယနေ့တည့်ရဲ့ယုံကြည်တဲ့အရာကမှန်ကန်တဲ့အရာကိုယုံကြည်ဖို့ရတဲ့ဒီနေ့နှုတ်ကပတ်တော်နဲ့ကျမပြန်လည်ပြီးညှိပေးခြင်းတာဖြစ်တယ် alignment ပြန်လုပ်ပေးခြင်းတာဖြစ်ပါတယ် hallelujah အမေယနေ့ကျမ်းစာထဲမှာလည်းရေးထားတယ်နော်ယနေ့တုတ်တန်ချက်ခန်း23အငယ်ခွန်မာလေးရေးထားတယ်သူဒီစိတ်ထင်တဲ့အတိုင်းဖြစ်ရဲ့လူကားတဲ့စိတ်ထင်တဲ့အတိုင်းဖြစ်တယ်တဲ့ဒီကနေ့ကျမတို့တတ်တာအဲမှာဒီနေ့ကျမတို့မှန်ကန်တဲ့စိတ်နေတဘောထားမှန်ကန်တဲ့အတွေးခေါ်ရှိမယ်ဆိုရင်ကျမတို့မှန်ကန်တဲ့အရာပဲပြောဆိုပြီးမှကျမတို့မှန်ကန်တဲ့အရာပဲကျမတို့ဆုံးဖြတ်ချက်ချမြမှန်ကန်တဲ့အရာကိုကျမတို့ကလှုပ်ဆောင်မှာဖြစ်ပါတယ်ဒါကြောင့်ကျမတို့တတ်တာအဲမှာကျမတို့နေ့စဉ်ကျမတို့ရဲ့နော်စိတ်ထဲမှာအတွေးခေါ်ထဲမှာဒီနေ့ကျမတို့ဘာတွေကိုနော်ယုံကြည်နေတယ်လဲဆိုတော့အမြဲတမ်းနှုတ်ကပတ်တော်နဲ့အညီကျမတို့စမ်းစစ်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်နော်အဲဆိုတော့ဒီအရာလေးကိုကျမပြောပြချက်တယ်ကျမလွန်ခဲ့တဲ့9နှစ်လောက်ကတော့ကျမအမှုတော်ဆောင်ကစားမှာလေအဲ့လိုပဲနော်ဒီစမရောက်တော့ကျမတို့နောက်နှစ်နော်ရောက်တော့မယ်ဆိုတော့ကျမတို့အဲ့မှာကျမတို့ဆဲလီဒါတွေနော်ကျမတို့အဖွဲ့ဖွဲ့လိုက်လုပ်ပြီးမှကျမတို့ vision လေးတွေရေးကြတယ်အဲ့ခါမှာကျမကဘာရေးလဲဆိုတော့နော်ဒီမေဂိုလေးတွေရှိလေနော်၃ခုလောက်ရှိအဲ့မေဂိုလေးမှာမှာဘာရေးထားလဲဆိုတော့နောက်တစ်နှစ်ကြာရင်လာခဘလောက်လိုချင်လဲဘာအလုပ်တွေလုပ်မလဲနော်ဘာဘယ် trip တွေတွားမလဲအဲ့လိုမျိုးစတဲ့ဖြစ်ပေါ့နော်မေဂိုလေးတွေရေးရတဲ့ခါမှာကျမကဘာရေးလဲဆိုတော့နောက်တစ်နှစ်ကြာရင်မလေးရှားရင်းကစ် 5,000 လိုချင်တယ်နော်ပတ်စအော် sorry လာအတိုင်းမှာကျမမလေးရှားရင်းကစ် 5,000 လို့ချင်တယ်ဆိုပြီးကျမရေးတာအဲ့ချိန်မှာကျမတို့အဖွဲ့တွေကတော့စာနောက်တာပေါ့လေနော်ရတာဖြစ်တဲ့1,000ကျော်လောက်ပဲဆိုတော့ဟုတ်လားအာ 5,000 ဆိုမဖြစ်နိုင်ဘူးလေနော်အဲ့ဆိုတော့ကျမကတော့ဘာဖြစ်လို့ရေးလဲဆိုကျမကယုံကြည်တယ်ကျမဖခင်ကျမကောင်းချီးပေးတယ်လို့ကျမယုံကြည်ပြီးကျမရေးလိုက်တယ်အဲ့တိုင်းပဲနော်နောက်တစ်နှစ်နော်အဲ့ဒီနှစ်ဒီစမှာပြီးသွားကျွန်တော်အဲ့ညာရေးခဲ့တဲ့အရာကလာမယ့်နှစ်မှာကျွန်မပြန်ပြီးမှနော်ကျွန်မတစ်နှစ်လုံးကိုကျွန်မလတွေတိုင်းကိုပြန်ကြည့်တဲ့အခါမှာ9လလောက်ကယနေ့လစဉ်9,000 ringgit ကျွန်မရတယ်ဆိုတော့ကျွန်မတတ်တည်ခံချင်တာဖြစ်တယ်အာမင်ယနေ့ကျွန်မကဘာကြောင့်မလို့ယနေ့တတ်တည်ခံတယ်လဲဆိုတော့ကျွန်မယုံတဲ့အတိုင်းဖခင်တစ်ခါကျွန်မအပေါ်မှာအလုပ်လုပ်ပေးတာဖြစ်တယ် hallelujah အာမင်ဒီကနေ့ကျွန်မပြောပြချင်တင်ဘာကိုနေ့တိုင်းမှာယုံနေလဲယနေ့တင်ဘာတွေကိုယနေ့တည့်တတ်တာထဲမှာလက်ခံနေတယ်လဲအဲ့ဒီအတိုင်းပဲဖခင်တည်းကိုတောင်းကောင်းချီးပေးမှာဖြစ်တယ် hallelujah အာမင်ဒီကနေ့ကျွန်မယုံတဲ့အရာကအရင်လိုမဟုတ်တော့ဟာလေလုယာအာမင်ကျမအရင်ကလက်ခ1,000ကျော်ပဲရတော့ငါအဲ့တော့က1,200လားမသိဘူးနော်အဲ့တော့ပဲရတော့ကျမ9,000ရဖို့ယုံခဲ့တယ်အဲ့တော့ကျမအဲ့နောက်နှစ်မှာကျမ9,000ကို
လာတိုင်းတော့မရခဲ့ပါဘူးဒါပေမဲ့လည်း9လလောက်ကရခဲ့ဒါကကျမယုံကြည်ချက်ကိုမြင့်တယ်မြင့်တက်လာစေတာဖြစ်တယ်နောက်တစ်ဆင့်ကျမနှစ်တိုင်းမှာကျမတိုးလာတာဖြစ်တယ်ဒီတစ်နှစ်ဆိုကျမယုံကြည်တဲ့အရာကအဲ့အမောင်မဟုတ်တော့ဒီတစ်နှစ်ဆိုကျမယုံကြည်တဲ့အရာကတောင်းတဲ့ချီဖြစ်သွားပြီဖြစ်တယ်ဟာလေလုယာအမေဒီကနေ့တင့်ကိုလည်းကျမပြောပြချင်တယ်တင့်စိတ်နှလုံးထဲမှာတင့်ဖြည့်ထားတဲ့အရာတင့်ယုံတဲ့အရာပဲတင့်အတ္တမှာမြင်တွေ့ရမှာဖြစ်ပါတယ်ဟာလေလုယာအမေဒါကြောင့်မိတ်ဆွေဒီကနေ့မှာယနေ့ဒါကျမရဲ့တတ်သိခံချက်ဟာတင့်ရဲ့အတ္တထဲမှာလည်းဘုရားသခင်ပြောင်းလဲပြီးအလုံးလုံးဖွင့်ရတော့ဖြစ်တယ်လို့ကျမယုံကြည်တာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေတင့်နေ့စဉ်တိုင်းမှာတင်ဘာတွေကိုစိတ်ထဲမှာထည့်ထားလဲဘာတွေကိုယုံကြည်နေလဲအဲ့ဒီယုံကြည်ရရပဲတင်ဟာပြောမှာဖြစ်တယ်ယုံကြည်တဲ့အရာကိုပဲတင်ဟာဆုံးဖြတ်ချက်ချမှာဖြစ်တယ်ယုံကြည်တဲ့အရာကိုပဲတင်ဟာလက်တွေ့ခြေလမ်းလမ်းမှာဖြစ်တယ်ဒါကြောင့်မိတ်ဆွေတင်ရဲ့စိတ်နှလုံးထဲမှာယုံကြည်တဲ့အရာတွေဟာဖျားနဲ့ဆိုင်တဲ့အရာဖြစ်ပါစေဖျားနဲ့တော့နှုတ်ကပတ်တော့ညီတဲ့အရာကိုယနေ့ယုံကြည်ဖွင့်နေကျွန်မပြောပြချင်တယ်ဟာလေလုယာအမေတောက်တန်ချက်အခန်းကြီး28အငယ်19မှာလေးရေးထားတယ်ရေးထားတဲ့စကားအရင်ကောင်းတယ်ဘာကိုရေးထားလဲဆိုရေ၌လူမျက်နှာချင်းသူတကယ်တော့လူတယောက်နဲ့တယောက်စိတ်သဘောတူကြ၏တန်းဆောင်မှာရေးထားတဲ့တေချာဖတ်စေခြင်းနဲ့ရေ၌လူမျက်နှာချင်းသူတကယ်တော့လူတယောက်နဲ့တယောက်စိတ်သဘောတူကြ၏အရင်ကဒီကျမ်းစာကျမနားမလဲဒါပေမဲ့ကျမဒီနေ့မှာဖွင့်ပြခြင်းအဲ့ဒါပါလေကျမတို့နော်ရေငြိမ်နေတဲ့ရေပြင်မှာကျမတို့သွားကြည့်တဲ့အခါမှာအဲ့ဒီရေပြင်မှာကျမတို့ရဲ့မျက်နှာပဲပြန်ပေါ်တာဖြစ်တယ်ဟုတ်လားဟုတ်တယ်နော်တင်သွားကြည့်တယ်အဲ့ရေပြင်းငြိမ်သက်နေတဲ့ရေပြင်းမှာတင်သွားကြည့်ရင်တိရုပ်ပဲပေါ်မှာတခြားရုပ်ရှင်မင်းမီးမင်းသားရုပ်ပေါ်မှာမဟုတ်ဘူးတခြားလူတွေရုပ်ပေါ်မှာမဟုတ်ဘူးတိရုပ်ပဲတင်ပေါ်မှာဖြစ်တယ်အဲ့လိုပဲအင်္ဂလိပ်စကားလုံးတစ်ခုကိုအဲ့ကျွန်မပြောပြချင်တာအဲ့ဒါပါလဲဆို your life is a reflections of your thought your life is a reflections of your thought ပြောမယ်ဆိုရင်တင်ဘဝကတင်သွေးတဲ့အရာကိုကအများကြီးရောင်ပြန်ဟတ်တယ်တဲ့တင်တွေးတဲ့အရာကတင်ဘွားကတော့တင်တွေးတဲ့အရာကိုပဲရောင်ပြန်ဟတ်တာဖြစ်တယ်။ဒါကြောင့်မိတ်ဆွေကျွန်တော်တို့တွေးတဲ့အရာတွေဟာအင်မတန်မှအရေးကြီးတာဖြစ်တယ်။အဲ့ဒီတွေးတဲ့အရာကပြောမယ်ဆို mind map နဲ့တူတာဖြစ်တယ် mind map ပြောမယ်ဆိုကျွန်တော်တို့အုံနောက်ထဲမှာကျွန်တော်တို့မြေပုံဆွဲနေရတဲ့တူတာဖြစ်တယ်။ဒါကြောင့်ကျွန်မပြောပြချင်တယ်တင်တွေးတဲ့အရာတွေဟာတကယ်ပဲနှုတ်ကပတ်တော်နဲ့အညီတွေးဖို့လိုတယ်။ယုံကြည်ခြင်းအရာတွေကိုတွေးဖို့လိုအပ်တယ်။ဖခင်ရဲ့စကားတွေကိုတွေးဖို့လိုတယ်။ဖခင်ရဲ့ဂတိတော်ကိုတွေးပါလို့ကျွန်မဒီမှာရှင်ကြီးကိုမောင်မတွေကိုပြောပြချင်တာဖြစ်တယ်။ hallelujah အာမင်ဒီနေ့ကျွန်တော်တို့နော်ကျမ်းစာထဲမှာလည်းဒီဟာနဲ့ပတ်သက်ပြီးမှကျွန်တော်တို့မြင်တွေ့ရတဲ့လူတွေရဲ့အကြောင်းကိုကျွန်တော်တို့တွေ့ရတာဖြစ်တယ်။တောလေယာအခန်းကြီး73မှာကျွန်တော်တို့သူတို့ကဖတ်ရအောင်။တောလေယာအခန်းကြီး73အငယ်29ကနေ33မှာကျွန်တော်တို့တွေ့ရတယ်နော်။မောရှေအားလည်းကျွန်တို့တို့ဒီကိုရောဆေလွတ်တော်ပြီးတော့ရောက်ခဲ့ပါပြီ။အကယ်စင်စစ်ထိုပြီးဒီနို့နဲ့ပြားရဲ့စီတော်ပြီးဖြစ်ပါပြီ။ဤအသီးတို့ကထိုပြီး၌တီးတော့အတီးဖြစ်ပါပြီ။တို့ရာတွင်ပြီသူပြီးသားတို့ဒီအားကြီးပါပြီ။ခိုင်ခန့်သောမြို့ကြီးနဲ့နေကြပါ၏ထိုမြမကအာနကအမျိုးသားတို့ကိုလည်းမြင်ရပါ၏ဟုရှောက်ဆိုကြ၏ကာလက်ကလည်းချက်ချင်းခြိသွား၍ထိုပီကိုတိမ့်ကြဆိုအွန်လိုင်းကောင်းဤဟုဆို၍မောရှိရှိမှလူတို့ကိုညင်စေ၏တူနှင့်အတူလိုက်တော့သူတို့ကထိုပီသားတို့ကိုငါတို့မတိုက်နိုင်ငါတို့ဒီထိုတို့ငါတို့ဒီငါတူတို့ဒီငါတို့ထက်သား၍အားကြီးကြပါဒီဟု၍၎င်းငါတို့တွား၍စူဇန်တို့ပြီးဒီမိမိသားတို့ကိုဖျက်ဆီးတတ်၏ငါတို့တို့မြင်တော့ပိသားအပေါင်းတို့အလွန်အယက်မြင်ကြ၏ကိုကြီးတော့လူအမျိုးနွယ်အာနကအမျိုးအနွယ်ဖြစ်၍အလွန်ကြီးမားတော့သူတို့ကိုလည်းမြင်ကြခဲ့မြင်ခဲ့ကြပြီသူတို့ရှေ့မှာငါတို့ဒီကို့အထင်တိုင်းနန်းကောင်ကဲ့သို့ဖြစ်ကြသည်ဟု၍၎င်းမိမိတို့စူဆန်းသောပြည်ကိုဣသရေလအမျိုးသားတို့အားမကောင်းသောသတင်းကိုကြားပြောလေ၏ဒီနေရာမှာဒီဖြစ်ဖြစ်အားလုံးနဲ့တည်ပြီးတာဖြစ်တယ်မောရှေကဣသရေလလူမျိုး12နွယ်ထဲကကောင်းဆောင်တွေကိုခေါ်ပြီးမှနော်ခါနံပီကိုစပိုင်စေလွတ်တာဖြစ်တယ်။အဲ့ဒီခါနံပီကိုသွားစူးစမ်းတာရပောင်40ကြာခဲ့တာဖြစ်တယ်။အမှသွားစူးစမ်းတဲ့အခါမှာသွားတော့ကတော့တစ်ဖွဲ့ပဲ။ဒါပေမဲ့ပြန်လာတော့နှစ်ဖွဲ့ဖြစ်သွားတယ်။နော်ဒီဖြစ်ပတ်အားလုံးနဲ့တိပြီးတာဖြစ်တယ်။10ယောက်ကတော့သူတို့ကပြောတယ်။သူတို့က bad report ကိုလာပြီးမှပေးတယ်။အာအဲ့ပြီးမှရှိတဲ့လူတွေကလူအယမ်းကြီးတဲ့မျိုးရိုးကလည်းအယမ်းခိုင်ခတ်တဲ့အဲ့ပြီးသားတွေကနော်အင်မတမအားကြီးတဲ့လူမျိုးဖြစ်တယ်။သူတို့ကသူတို့တာသမီတောင်မှသူတို့ပြန်ပြီးတက်နိုင်တဲ့လူမျိုးဖြစ်တယ်။ပြီးတော့သူတို့တွေကအာနကလူဖြစ်တယ်ငါတို့နဲ့เนาะရှင်မယ်ဆိုရင်အယံကိုကြွားတယ်ဆိုပြီးမှဟလာယင်းနဲ့သူတို့ကိုယ်တိုင်လဲကြောက်တဲ့စိတ်နဲ့အဲ့ဒီ report ကိုလာပေးတယ်ဆိုတော့ကျွန်တော်တို့တွေးရတာဖြစ်တယ်အမှမအယံထူးဆန်းတဲ့အရာကပါလဲဆိုကာလက်ကကြတော့ဘာထပြောလဲဆိုတော့ချိပါကာလက်ကဘာထပြောလဲဆိုတော့ချက်ချင်းချီသွား၍ထိုပီကိုတိမ့်ကြဆိုတယ်ဝေါ hallelujah အမေချက်ချင်းချီသွား၍ထိုပီကိုတိမ့်ကြဆိုတယ် online ကောင်းတည်ဟုပြောတယ်ပြောမယ်ဆိုချက်ချင်းသွားတိုက်ရအောင်နဲ့ငါတို့ online နဲ့ဝါဟာလေလုယာအမေယနေ့သူ့ရဲ့အတွေးခေါ်ထဲမှာယနေ့သူယုံကြည်တဲ့အရာယနေ့သူ့အတွေးခေါ်ထဲမှာသူယုံကြည်တဲ့အရာကဘာလဲ
ငါတို့ကိုဖရာတခင်ကဒီပီကိုပေးထားတယ်ငါတို့ချက်ချင်းတော့တိုက်ယူအောင်ငါတို့တောထဲမှာလဲနေတာကြာပြီဟလာတောထဲမှာငါတို့เนาะတွာလာနေတာကြာပြီညီးဝင်လာပြီငါတို့ချက်ချင်းတွာတိုက်အောင်ချက်ချင်းတွာပြီးတိုက်အောင်ငါတို့အောင်းလိုက်တယ်သူရဲ့တတားထဲမှာသူသွေးတဲ့အရာကငါတို့ဖခင်ကပူကြီးတယ်ဟာလေလုယာမင်းယနေ့ကာလက်ဒီစကားကိုပြောတာအလကားပြောတာမဟုတ်ယနေ့သူရဲ့တတားထဲမှာသူငယ်ရွယ်ကလေးကနေဖခင်နောက်ကိုလိုက်လာတဲ့အခါမှာယနေ့မောရှေအဖစ်ပင်လယ်ကိုခွဲခဲ့တဲ့အရာဟာလေလုယာမင်းအဲဂရုပီမှာယနေ့နမိတ်လက္ခဏာ၁၀ခုပြခဲ့တဲ့အရာတွေဟာလေလုယာမင်းတောထဲမှာခါရဲရီကနေခြိုးရဲရီကိုဖြစ်စေတဲ့ရာတွေဟာလေလုယာအမေဘဝမှာတစ်ခေါက်မှမကြဘူးတဲ့ကောင်းကင်ကမုတ်မာနမုတ်ကိုစားတဲ့အရာတွေဝေါယနေ့ကြောက်ထဲကနေရေထွက်တဲ့အရာတွေမဖြစ်နိုင်တဲ့အရာတွေအားလုံးကိုသူ့ဘဝထဲမှာမြင်ခဲ့တဲ့အတွက်ဒီအရာကိုသူသွေးတယ်ဒီအရာကိုသူယုံတယ်သူ့ဘဝမှာလည်းဖခင်ခင်ကဆက်ပြီးမှကောင်းကြီးပေးမယ်လို့သူယုံတာဖြစ်တယ်ဒါကြောင့်မို့သူကဂျန်တဲ့လူတွေနဲ့နော်ပြောမယ်ဆိုရင်ထူချားပြီးသူစကားပြန်တုံ့ပြန်နေရမှာသူသွေးတဲ့အရာကိုသူပြောတာဖြစ်တယ်သူပြောတဲ့အရာတိုင်းသူလှုပ်လာမယ်ဆိုတာကျွန်တော်တို့မြင်သွေးရတာဖြစ်တယ်။ဒါကြောင့်မိတ်ဆွေဒီကနေ့တဲ့အတ္တတာထဲမှာတင်ဘာကိုယုံကြည်နေတယ်။ဘာကိုအမြဲတမ်းနေ့စဉ်တင်တွေးနေတယ်လို့ဆိုပြန်ဆန်းစစ်ပါ။ဟာလေလုယာဒါက powerful ဖြစ်တယ်။ပြောမိတ်ဆွေယနေ့ကျွန်တော်တို့အတွေးခေါ်ဟာတကူကြီးတာဖြစ်ပါ။ကျွန်တော်တို့အတွေးခေါ်ဟာတကယ်နော်ပြောမိတ်ဆွေ power အရန်ကြီးတဲ့ကြောင့်ကျွန်တော်တို့တွေးတဲ့အရာအလုံးကိုရယူနိုင်တဲ့ယနေ့ ability ကျွန်တော်တို့အထဲမှာရှိတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့တွေးတဲ့အရာတွေဟာယနေ့ဖယားခင်နဲ့ဆိုင်တဲ့အရာတွေးဖို့လိုအပ်တာဖြစ်တယ်။ဖယားခင်ကျွန်တော်တို့ကိုတွေးစေခြင်းတရားကိုကျွန်တော်တို့တွေးဖို့လိုအပ်တာဖြစ်ပါတယ်။ hallelujah အမေကျွန်မအထဲမှာကျွန်မကိုကျွန်မအမြဲတွေးတဲ့အရာကျွန်မကိုကျွန်မအမြဲပြောတဲ့အရာတစ်ခုရှိတယ်။အဲ့ဒါပါလေယေရှုနာမ၌ကျွန်မဟာမြင့်မားတဲ့မြင့်တတာကိုခံစားရတဲ့သူဖြစ်တယ်။ဒီနေ့ကျွန်မအဲ့ဒါကိုအမြဲတမ်းပြောတယ်။ကျွန်မအစပြောင်းလဲခါစားကြတဲ့ဖယားကိုကျွန်မစတိကြတဲ့အနေနဲ့ဒီကျွန်မကိုကျွန်မအမြဲတမ်းမြင်တာ။ငါကသူများလို့တော့ဒုက္ခရောက်မှငါဖယားကိုရှာခဲ့တာမဟုတ်ဘူး။အာငါကနော်နော်ဟိုနော်ပြောမယ်ဆိုရင်ဖယားတခင်ရဲ့နော်အကြီးကျယ်ဆုံးမပြီးကျွန်မပြောင်းလဲတူမဟုတ်ကျွန်မကအမှုတော်စဆောင်ကလေးရဲ့နေကျွန်မရဲ့အထဲမှာဖယားရဲ့ကောင်းမြတ်ခြင်းဖယားရဲ့မျက်နှာသာခံစားရလုံးလုံးကျေးဇူးတင်တဲ့အနေနဲ့ကျွန်မကအမှုတော်ဆောင်ခြင်းခဲ့တာအဲ့ဒါအကြောင်းကျွန်မအမြဲတမ်းဖယားကိုပြောတယ်ကိုတော့ကျွန်မကိုအသက်တာကျွန်မကိုရောဟာသူများတွေထက်အမြဲတမ်းမျက်နှာသာပေးတယ်ဆိုအရာကျွန်မအထဲမှာယနေ့ဒီအရာကကျွန်မအထဲမှာပြောမယ်ဆိုရင်ဗရစ်တည်းတဲနေတာဖြစ်ဒါကြောင့်ကျွန်မအဲ့ဒါကိုကျွန်မအမြဲတမ်းတွေးတယ်ဝန်ခံတယ်ပြောထုတ်လို့ရှိတယ်ကျွန်မပတ်ဝန်းကျင်မှာရှေ့လို့ကျွန်မအမြဲတက်တေခံဖះငေါ့မျက်နှာသာပေးတယ်အမြဲတရားကိုပြောနေလို့လားမသိအကျွန်မရဲ့တက်တာအထဲမှာမျက်နှာသာထက်စင်ပြီးထက်စင်ပြီးထက်စင်ပြီးကျွန်မခံစားရတာဖြစ်တယ်ဟာလေလုယာအမေတခါခါမျက်နှာသာအယံများလုံးလို့မျက်နှာသာအယံကြီးလုံးဝေါကြောက်တော်ကြောက်လာတယ်ဟမ်နော်ပြောမယ်ဆိုမျက်နှာသာအယံများလာတဲ့အခါမှာတင့်ကိုတင်အောင်မလန့်တဲ့အထိဖះတခင်ဖြစ်လာလိမ့်မယ်နော်ဘာကြောင့်ဆိုယနေ့တင်ပြောတဲ့အရာတင်တက်တေခံတဲ့အရာတင်ဝန်ခံတဲ့အတိုင်းပဲတင့်ကိုဖះတခင်ကျေးဇူးပြုပေးတာဖြစ်တယ်ဒါကြောင့်ကျွန်မအားပေးခြင်းတင့်ကိုတင်ဘာပြောနေလဲ။အော်ငါကစင်ရဲတယ်။ငါ့တော့ဘာမှမချစ်ဘူး။ငါ့ကိုဆိုဘာမှမကူညီချင်ကြဘူး။အာငါ့ကိုဆိုငါပြောရဲဆိုဘာမှမလုပ်ပေးချင်ကြဘူး။ဟုတ်လားငါကတော့အားနေတူဖြစ်တယ်။တင်အဲ့လိုပဲတင်သွေးနေတယ်ဆိုရင်တော့တင်အဲ့လိုပဲအဲ့ဒီရလက်ပဲတင်ရလိမ့်မယ်။ကျွန်တော်တွေးတဲ့အရာကိုကျွန်တော်ကဘာလို့လဲ ship လုပ်လို့ရတာဖြစ်တယ်။ကျွန်တော်တွေးတဲ့အရာကို ship လုပ်ပါ။ဥပမာကျွန်တော်ကားမောင်းတဲ့လူတယောက်ကကားဆိုတာလေဘလောက်ပဲအားကြီးကြီးဘလောက်ပဲတန်ဖိုးကြီးကြီးလူမမောင်းဘူးဆိုရင်လူကနော်ဒီကားမောင်းတဲ့ဆက်ကိုပေါ့နော်စပြီးမဖွင့်ဘူး။နော်သူ့ရဲ့ steer တိုင်ကိုမလဲ့ဘူးဆိုဒီကားက nothing သူကဒီတနေရာထဲရက်နေမှာဖြစ်တယ်။အဲ့လိုပဲယနေ့ကျမတို့ကယနေ့ကားကဘလောက်ပဲတမိုးကြီးကြီးဘလောက်ပဲပါဝါအင်ဂျင်တွေဘလောက်ပဲအားကြီးကြီးဘလောက်ပဲနော်အမြန်ခီးနဲ့သွားနိုင်တဲ့ကားဖြစ်ဖြစ်စေမောင်းတူမရှိဒီကားကဒီလိုပဲဖြစ်တယ်အဲ့လိုပဲကျမတို့အတွေးထဲမှာလဲကျမတို့ဟာယနေ့ကျမအတွေးကိုကျမတို့ထိမ့်ချုပ်လို့ရတယ်ယနေ့ကျမတို့ဂိုင်တွယ်လို့ရတယ်ကျမတို့မောင်းနေလို့ရတယ်ကျမတို့အတွေးခေါ်ကိုဟာလေလုယာအမေကျမတို့သွေးတဲ့အရာကိုနော်ကျမတို့ကားတစ်စီးမောင်းတဲ့အခါမှာဘဲကွေမလားညာကွေမလားတဲတဲဆမောင်းမလားအရှိန်တင်မလားအရှိန်လျှော့မလားကျမတို့ control လုပ်လို့ရတယ်ကျမတို့အတွေးခေါ်လဲကျမတို့ control လုပ်လို့ရတယ်အာဒါဖရားလိုနဲ့မြည်ဘူးငါဘဲဘက်ကွေမယ်အာဒါဖရားတခင်မကြိုက်ဘူးငါညာဘက်ကွေမယ်ငါတဲတဲမောင်းမယ်ဟာလေလုယာအရှိန်တင်မယ်ငါပိုအာယုံဆိုင်မယ်ဒါကကျမတို့ကားတစ်စီးမောင်းတဲ့အခါမှာ focus နဲ့ကျမတို့နော် direction တိုင်းကျမတို့မောင်းနေတယ်လို့ကျမတို့အတွေးခေါ်လဲကျမတို့နော် ship လုပ်လို့ရတယ်ဥမာတင်မမှန်ကန်တဲ့အရာတွေးလာတယ်မမှန်ကန်တဲ့အရာကျမတို့အတွေးထဲဝင်လာတယ်။ယနေ့ကျမတို့အားငယ်တဲ့အရာတိမ်ငယ်တဲ့အရာတွေကျမတို့တွေးလာတတ်တယ်ဆိုရင်မိတ်ဆွေအဲ့ဒါကို delete လုပ်ပါ။ shift ပြန်လုပ်ပါ။ပြောင်းပါ။ဘယ်ပြောင်းလို့ရလဲ။ညာပြောင်းလို့ရလဲ။တက်တဲ့မောင်းလို့ရ။အချိန်တင်လို့ရတာဖြစ်တယ်။ကျမတို့အတွေးခေါ်တွေလည်းယနေ့တင် shift လုပ်လို့ရတာဖြစ်တယ်။ hallelujah အမေအရင်ကကျမကိုကျမအမြဲတွေးတဲ့အရာတစ်ခုရှိအဲ့ဒါကကျမတိမ်ငယ်တယ်။ဟာငါတော့နော်မိသားစုတွေထဲမှာကျမတို့ကရွာမှာနေတဲ့နော်ပညာရေးကလည်းအားနေဒါကြောင့်ငါနော်အရင်မြင့်မားတဲ့အောင်မြင်မှုကငါရမှာမဟုတ်ဘူးလို့အရင်ကတွေးတယ်။ဒါပေမဲ့ကျမအဲ့ဒါကိုကျမ delete လုပ်လိုက်တယ်။
ဒီနေ့နေစပြီးငါတာမန်လူမဟုတ်ငါထက်မြက်တဲ့အမျိုးသမီးဖြစ်တဲ့ငါထိတ်ဆုံးရောက်မဲ့သူဖြစ်တဲ့ငါကဘာမှာဖယားတကယ်တော့ထုတ်တုံးလို့ရတဲ့သူဖြစ်လာမယ်အောင်မြင်တဲ့သူဖြစ်လာမယ်ဟာလေလုယာအာမင်ယနေ့နှုတ်ကပတ်တော်အဖေယနေ့ကျမပညာရှိတွေတဲ့လူတွေထက်ကျမပညာရှိလို့ဖြစ်လာမယ်ကျမအဲ့ဒါကိုစပြီးတွေးတယ်အဲ့ဒါကိုကျမစပြီးတွေးတယ်ပြီးရင်ကျမပြောတယ်ကောင်းကောင်းစားမယ်ကောင်းကောင်းနေမယ်ကောင်းကောင်းအလုပ်လုပ်မယ်ဟာလေလုယာအာမင်အဲ့လိုကျမတွေးခေါ်တဲ့အခါမှာကျမရဲ့ဘဝအတ္တမှာလည်းအဲ့ဒီ position အဲ့ဒီ direction ကိုကျမပိုင်ဆိုင်ရလာတာဖြစ်တယ်အဲ့ဒီနေရာကိုကျမရောက်လာတာဖြစ်တယ်ဒါကြောင့်တင့်ကိုလည်းကျမပြောပြချင်တယ်တင့်ရဲ့တွေးခေါ်တဲ့အရာဒီနေ့တင့်ရဲ့ယုံကြည်တဲ့အရာကိုဂရုစိုက်ပါတင့်ရဲ့ယုံကြည်ရဲ့ဟာကိုတင်အမြဲ update လုပ်လို့ရတာဖြစ်တယ် hallelujah အမေကျမ်းစာထဲမှာယောရှုနဲ့ကာလက်နော်ဒီနေ့အစ္စရေလလူမျိုး10ယောက်ကနော်10ယောက်ကတော့ bad report ပေးတယ်ဒီနေ့ယောရှုနဲ့ကာလက်ကကျတော့နော် good report လာပေးတယ်နော်အဲ့လိုလာပေးတဲ့အခါမှာယနေ့ပြောမယ်ဆိုရင်အဲ့လိုလာပေးတဲ့အခါမှာလေဖယားတခင်ကလေတိလာဖယားတခင်ကလေလူတွေရဲ့စိတ်နှလုံးအလိုကိုအမြဲတမ်းဖြည့်ပြီးတဲ့ဖယားဖြစ်တယ်။ကြောက်ပြပါမယ်နော်။ဖယားတခင်ကလေလူတွေရဲ့စိတ်နှလုံးအလိုကိုဖြည့်ပေးတဲ့ဖယားတခင်ဖြစ်တယ်။ပြောမယ်ဆိုရင်ကောင်းတဲ့အရာတော့ဆိုအမြဲတမ်းဖယားတခင်ကဖြည့်ပေးတဲ့ဖယားတခင်ဖြစ်တယ်။တင်လိုချင်တဲ့တလောက်ပဲဖယားတခင်တင်ကိုပေးလို့ရတယ်။တင်ထမလို့ချင်းဖရားခင်ထပ်ပေးလို့မရဘူးဒါကြောင့်မို့တင့်ရဲ့ desire ကအရန်အရေးကြီးတယ်တင့်ရဲ့စိတ်အားကြီးချင်းဒီနေ့တင့်ရဲ့ဖြစ်ချင်းချင်းဒီနေ့တင့်တတာထဲမှာဒီနေ့လိုချင်တဲ့အရာပြင်းပြဖို့တော့လိုတယ်အဲ့လိုလူတွေကပဲဖရားခင်ကအဲ့လိုလူတွေဖရားပေးမှာဖြစ်တယ်ကျမ်းစာထဲမှာဒီကျမ်းစာထဲမှာအားလုံးနဲ့တွေ့ပြီးသားဖြစ်တယ်တွားကြည့်တော့12ယောက်စလုံးတွားကြည့်တာပဲတွားကြည့်ပြီးပြန်လာတော့2ယောက်ကတစ်ဖွဲ့10ယောက်ကတစ်ဖွဲ့ဖြစ်သွားတယ်ဒါဆိုမိတ်ဆွေဒီနေ့လည်းတဲဖျားကြောက်အမြင်နဲ့လာနေတယ်။နှုတ်ကပတ်တော့အမြင်နားထောင်နေတယ်။ဟုတ်လား။တဲ10ယောက်ထဲမှာပါမလား။2ယောက်ထဲမှာပါမလား။တင်ရွေးချယ်ရမှာဖြစ်တယ်။ဟာလေလုယာ။အမေဒီနေ့ကျွန်တော်အတွေးခေါ်ဆိုတာကျွန်တော်တို့ယုံကြည်ဆိုတာကျွန်တော်ဘရိတ်တတိတည်နေတာဖြစ်တယ်။အဲ့ဒီဘရိတ်တတိတည်တဲ့အရာပဲကျွန်တော်တို့မွေးဖွားလာတာဖြစ်တယ်။ကျွန်တော်တို့ယုံတဲ့အရာကျွန်တော်တွေးတဲ့အရာကိုပဲကျွန်တော်တို့မွေးဖွားမှာဖြစ်တယ်။ဒါတင်ယုံတဲ့အရာတွေးတဲ့အရာကဖျားတခင်ရဲ့နှုတ်ကပတ်တော်နဲ့ညီပါစေ။ဖျားတခင်နှုတ်ကပတ်တော်တည်ညီတယ်တွေးတယ်ဆိုရင်တော့မိတ်ဆွေအဲ့ဒါဗရိတ်တတိပွဲလာပြီးမှယနေ့တင့်ရဲ့ဘဝမှာယုံကြည်ခြင်းဟာလေလုယာအမေယနေ့အော်ရလဲလောက်တဲ့ဘဝအထိဖျားတဲ့တင်ကိုကောင်းကြီးပေးမှာဖြစ်တယ်ဟာလေလုယာအမေယနေ့ကျမတို့ချမ်းသာမှာကျမတို့ထပ်ကြည့်မယ်ဆိုရင်အဲ့အဖြစ်ပြက်လဲဖြစ်ပြီးရောကျန်တဲ့လူတွေနဲ့နော်ပြောမယ်ဆိုရင်ယောရှုနဲ့ကာလန်နဲ့ကစပြီးမှနော်အခြေအသင်စကားပြောတဲ့အရာတွေရှိတယ် Chapter 14မှာကျမတို့ဆက်ကြည့်ရအောင်ချမ်းသာထဲမှာကျမတို့အတူကဆက်ကြည့်စေခြင်းတောလျာအခန်းကြီးနော်ဆက်တောလျာအခန်းကြီး14အငယ်6ကနေ9မှာတွေ့ရတယ်ဒီနေရာမှာပါတွေ့ရတယ်ဆိုတော့ခါနန်ပြည်ကိုစူးစမ်းသောလူစုထဲကနှုံဤသားယောရှုယေဖုနန်ဤသားကာလက်တို့ဒီမိမိတို့ဝတ်ကိုစုပ်၍တဲ့အစ်ဒရလအမျိုးသားအပေါင်းတို့အားခေါ်လက်ငါတို့ရောက်သွားတော့စူငါတို့လျှောက်သွား၍စူးစမ်းသောပြည်ဒီအလွန်တရာကောင်းသောပြည်ဖြစ်ပါ၏ထာဝရဘုရားဒီငါတို့ကိုနှစ်တက်၍နို့နှင့်ပြားရည်စီတော်ထိုးပြီးကိုထိုပြီးတော့ငါတို့ကိုဆောင်းသွားရဲ့အပိုင်ပေးတော်မူလိမ့်မယ်ဝါဟာလေလုယာအမေထာဝရဘုရားကိုမပုန်ကန်ချနဲ့ထိုးတူထိုပီတူပီသားတို့ကိုမကြောက်ကြနဲ့သူတို့ဒီငါတို့စားစရာဘို့ဖြစ်ကြိုက်သူတို့နဲ့သူတို့နဲ့အမိတကယ်မရှိထာဝရဘုရားဒီငါတို့ဘာနိုင်ရှိတော်မူ၏တို့ဖြစ်၍သူတို့ကိုမကြောက်ကြနဲ့ဟုပြန်ဆိုကြလေတော့ဒီဟာအဖြစ်ပြပြီးသွားရင်အစ်ဒရလူမျိုးတွေကနော်10ယောက်အဖွဲ့တွေက2ယောက်အဖွဲ့နော်ယောရှုနဲ့ကာလက်ကိုဂဲတွေနဲ့ပေါက်ကြတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီနေရာမှာကျွန်မပြောပြချင်တယ်ဒီနေရာမှာကျွန်မပြောပြချင်တယ်တင်းနဲ့အတွေးခေါ်မတူတဲ့လူနဲ့တွားပြီးမှမညီနဲ့နားလည်လားမသိဘူးနော်တင်းနဲ့အတွေးခေါ်ချင်းမတူတဲ့လူနဲ့တွားပြီးမှညှိနှိုင်းရင်းမလုံးနဲ့ညှိလို့မရအောင်အချို့ကိစ္စတွေကယုံကြည်ခြင်း level မတူတဲ့အတွက်ကြောင့်လို့တွားညှိလို့မရအောင်ဒီထဲမှာလဲတခါခါကြရင်တင်းကယုံကြည်ခြင်းမြင့်တချို့လူတွေကတင်းဖြစ်လာမှာဆိုတော့မယုံအဲ့လိုလူနဲ့တွားပြီးမှညှိနှိုင်းရေးဆွေးနွေးရေးမလုံးနဲ့ဘာဖြစ်လို့လဲကျွန်တော်ပြောမယ် DNA ကမတူ DNA ကမတူတကကကျမတို့ကစေတနာရမ်းရှိရ။နော်ကျမတို့ရဲ့လောဘဆောင်ဘက်တွေ၎င်း၊ယနေ့ကျမတို့မိသားစုဝင်တွေ၎င်း၊ယနေ့ကျမတို့ရဲ့အသင်းတော်ထဲမှာ၎င်း။အဲ့သူတို့ဘဝကိုအယံမြင့်သက်စေချင်တာ၊အယံဖြစ်စေချင်တာ။ကျမတို့ပြောသလောက်သူတို့ဘာကြောင့်မဖြစ်တာလဲ။ကျမတို့နှုတ်ပတ်တော်ပြောသလောက်သူတို့ဘာဖြစ်လို့မခံရလဲ။ကျမတို့နှုတ်ပတ်တော်နော် sharing လုပ်သလောက်ဘာကြောင့်သူတို့တစ်ထိုင်မှာ life changes တွေမဖြစ်တာလဲ။ DNA ကိုကမတူလို့ဖြစ်တယ်။အဲ့ကြောင့်မလို့ကျမတို့ကိုပြစ်ပယ်ထားဖို့ကျမပြောနေတာတော့မဟုတ်ဘူး။ပြောချင်တဲ့အရကျွန်တော်လူတွေကတယောက်နဲ့တယောက်ယုံကြည်မှုမတူတဲ့အခါမှာလှုပ်ဆောင်ဖို့လည်းမတူနိုင်ဘူးရတဲ့လေတဲ့မတူနိုင်ဘူးဆိုတော့ကျွန်မပြောပြချင်တယ်။ကျန်းစာထဲမှာယောရှုနဲ့ကာလက်ကတော့သူတို့နှစ်ယောက်ကတော့ဗာလဲဆိုရင် DNA တူတယ်ယုံကြည်ခြင်းတူတယ်အဲ့သူတို့နှစ်ယောက်တစ်ဖွဲ့ဖြစ်နေ
ဟိုဆေးရောက်ကဘာဖြစ်လဲသူတို့ရဲ့ယုံကြည်မှုကတူတဲ့အတွက်ကြောင့်သူတို့ကတစ်ခွဲဖြစ်နေအဲ့မိတ်ဆွေတင်ကလေတင်ယုံကြည်တဲ့လူနဲ့သူနဲ့တဲ့ရဲ့ယုံကြည်ခြင်း level သူနဲ့တို့အမြဲပေါင်းဖို့ဒါကြောင့်မိတ်ဆွေတင်ပေါင်းနေတဲ့လူကိုကြည်တင်ဘသူဖြစ်လာမလဲဆိုတာကျွန်တော်တို့ကြည်လို့ရတာဖြစ်တယ်ဒါကြောင့်အားပေးပါရစေဒီနေ့တင်ဟာယနေ့10ယောက်ထဲမှာတင်ရှိနေရလား9ယောက်ထဲမှာရှိနေလားတင်ဘယ်လိုမျိုးလူတွေနဲ့တင်ပေါင်းတင်နေလဲဆိုတင်ဘသူဖြစ်လာမလဲဆိုတာအရေးကြီးတာဖြစ်တယ်ဒါကြောင့်မိတ်ဆွေကျွန်တော်ပြောပြချင်ယုံကြည်ခြင်း level တူတဲ့လူနဲ့တင်ပေါင်းဖို့လိုတာဖြစ်တယ်။သွားညှိဖို့မစင်စားနဲ့တင်းနဲ့ယုံကြည်ခြင်းမတူတဲ့လူတင်သွားညှိဖို့မစင်စားနဲ့အဆင်ပြေမှာမဟုတ်စကားပဲများတော့မှာဒီခြေနေလဲကျွန်တော်တို့ကြည့်မြင်ရတာဖြစ်တယ်သူတို့လည်းယုံကြည်ခြင်း level မတူကြတဲ့ကြောင့်မလို့10ယောက်ကတစ်ဖွဲ9ယောက်ကတစ်ဖွဲဖြစ်နေတာဖြစ်တယ်ဒါကြောင့်ကျွန်မအပေးချင်တယ်လူနည်းလို့10ယောက်ထဲမှာပါဖို့လည်းမစင်စားနဲ့အာမင်ဟာလေလုယာမင်ကျွန်မပြောပြချင်တယ်လူဆိုတာသူရသူရပဲစုလေးရှိတယ်လူဆိုတာသူရသူရပဲအဖွဲနေထိုင်လေးရှိကြတာဖြစ်တယ်ဒါကြောင့်ကျွန်မပြောပြပါရစေတင်ရလဲဘယ်အဖွဲအထဲမှာနေမှာလဲကိုကိုတိုင်းရွေးချယ်ပါဒီနေ့ဒီမှာယောရှုကတော့ပြောတယ်ယောရှုကပြောတယ်နံပါတ်1သူပြောတဲ့စကားသူပြောတယ်အစ်ထရအမျိုးသားအပေါင်းတို့ခေါ်လဲငါတို့ဒီတွား၍စူးစမ်းတော့ပြီးအလွန်တရာကောင်းတော့ပြီးဖြစ်ယောရှုကပြောတယ်ငါတို့တွားပြီးကြည့်ခဲ့တဲ့ပြီးရတလောက်ကောင်းတာနင်မနေချင်ဘူးလားနင်မပိုင်ဆိုင်ချင်ဘူးလားအဲ့ဒါဖခင်ငါတို့ပေးထားတာလေအဲ့နေရတလောက်ကောင်းတဲ့နေရငါတို့ဖျားကင်ကတောင်းနေခိုင်းစေချင်တော့အဲ့ group ပြီးရနေခေါ်ထုတ်ခဲ့တာလေငါတို့တောထဲမှာပဲလင်နေဖို့မဟုတ်ဘူးအဲ့နေရမှာတွားရအောင်အရန်ကောင်းတဲ့နေရကိုပိုင်ဆိုင်ချင်စိတ်ရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆယ်ယောက်ဖွဲ့တွေကမပိုင်ဆိုင်ချင်ကောင်းတဲ့နေရဆိုသူတို့နဲ့မဆိုင်သလိုပဲဒီကနေ့ကျွန်တော်ပြောမယ်အကောင်းဆုံးရာတင်းနေကျွန်တော်တို့ဖျားထိုက်တန်တယ်အာမင်အရင်ကကျွန်မတွေးတယ်နော်ကျွန်တော်တို့လွန်ခဲ့တဲ့10နှစ်လောက်ကဖျားတကင်ကိုစယုံကြည်ခါစားပါလေတွေးတဲ့အရာပါလေโอ้ปาสามาลังก์อินจีหละโอ้เบยทอกก์อินจีโอ้ลัมเบียอินจีดิဆိုရင်ဟာငါတို့ဒီလောက်ထိုက်တန်နေအကောက်ဒါငါတို့အတွက်ဖြစ်တယ်လို့ကျွန်တော်တို့တွေးတယ်ဒါကြောင့်ကျွန်တော်တို့အဲ့လောက်ပဲရခဲ့တာအရင်ကကျွန်တော်တို့အခုချိန်မှာကျွန်တော်တို့တွေးတယ်အဲ့ဒါမဟုတ်တော့ဘူးအကောင်းဆုံးຢာငါတို့ ਨੇ ထိုက်တန်တယ်ဟာလေလုယာမယ်အကောင်းဆုံးနေရာမှာနေမယ်အကောင်းဆုံးစားစားစားမယ်ဟာလေလုယာအကောင်းဆုံးဝတ်ဆင်မယ်အကောင်းဆုံးဖျားခဲ့ကျွန်တော်တို့ကိုပေးထားတာဖြစ်တယ်ဒါကိုလိုချင်တဲ့စိတ်ဆန္ဒကယနေ့ဆယ်ယောက်မှာမရှိဘူးယောရှုနဲ့ကာလက်မှာပဲရှိတယ်မိတ်ဆွေနံပါတ်၁အကောင်းဆုံးနဲ့တင်ထိုက်တန်တယ်လို့တွေ့အမြဲတမ်းတင်ကိုတင်တွေးဖို့လိုတယ်ပြောကြအောင်ငါဟာအကောင်းဆုံးနဲ့ထိုက်တန်တော့တဖြစ်တယ်ဟာလေလုယာအမေပြောကြအောင်ငါဟာအကောင်းဆုံးနဲ့ထိုက်တန်တော့တဖြစ်တယ်ဟာလေလုယာအမေကိုကိုဝင်ခိုင်းမှာတင်အကောင်းဆုံးနဲ့တင်ထိုက်တန်လို့တွေ့ဝင်ခိုင်းအကောင်းဆုံးຢာတွေကတင့်ထဲမှာတင့်ရဲ့ဘဝအသက်တာမှာ site site ညံ့ညံ့ရောက်လာမယ်ဘတော်မှလမ်းမလွယ်ဘူးကွက်တီတင့်တတာထဲမှာရောက်လာမယ်ဟာလေလုယာအမေနံပါတ်၁တင့်အသက်တာထဲမှာအကောင်းဆုံးငါနဲ့ထိုက်တန်တယ်လို့တင်တွေးပါနံပါတ်၂ဒီမှာရေးထားတယ်ကျမ်းစာထဲမှာရေးထားတယ်ထာဝရဖျားဒီငါတို့ကိုနစ်တဲ့ရွေးတဲ့နို့နစ်ပြားရည်စီတော်ထုတ်ပြီးကိုငါတို့ကိုစောင်းတော်အပိုင်ပေးတော်မူပြီတဲ့နမနဲ့ချက်ဖျားငါတို့ကိုတားချက်တယ်နစ်တက်တယ်ဆိုချက်တာမိတ်ဆွေဖျားလေဆယ်ယောက်အဖွဲ့ကလေဖျားတို့မချစ်ဘူးတို့ကိုပြစ်ထားတယ်ငါတို့တော့ထဲလဲခဲလဲစီတယ်ဆိုတော့မိဘမဲ့အတွေးရှိတယ်မိဘမဲ့အတွေးရှိတယ်ငါတို့ဘလောက်စူးစမ်းစားငါတို့ကတော့အခွင့်အရေးရမှာမဟုတ်ပါဘူးငါတို့ဘလောက်ပဲစူးစမ်းစားငါတို့ကတော့မွေးစားသားပါပဲမိဘမဲ့စိတ်သက်ရှိအဲ့လိုလူတွေဘယ်တော့မှခံနိုင်ပြီတဲ့ဝင်ရမှာမဟုတ်ယောရှုနဲ့ကာလက်ကြည့်သူတို့ဟာဘာစိတ်ရှိလဲငါတို့ဖခင်အယံချက်တာဖခင်ငါတို့ဘလောက်တောင်ချက်လဲသိလားအဲ group ပြီးမှငါတို့ကြုံခံတဲ့အချိန်မှာဖခင်ငါတို့ကိုတွေ့တယ်အဲ့ဒီထက်နဲ့ဖခင်ငါတို့ကိုကယ်ခဲ့တာငါတို့ကအသက်ဆုံးပြီးချက်တဲ့ဖခင်ဖြစ်တယ်ငါတို့ကိုဘလောက်ချက်လဲဆိုရင်နမိတ်လက္ခဏာတွေကိုပြုတဲ့ဖခင်ဖာရောရဲ့တားတော်မှာတတ်တယ်။နော်ဘလောက်ထိဖခင်ငါတို့ချစ်လဲ။ပင်လဲကိုမဖြစ်နိုင်တဲ့ပင်လဲကိုခွဲပေးတဲ့ဖခင်ငါတို့ချစ်လို့ငါတို့ဖခင်ကအဲ့ဒီပီကိုနော်ပို့ဖွဲ့ရတဲ့အဲ့ဒီပီကိုရောက်ဖွဲ့နေငါတို့ခေါ်လာတာ။မိတ်ဆွေချစ်တယ်လို့ခံစားရတယ်။တင်ကောဖခင်တင်ကိုချစ်တယ်လို့ခံစားရရဲ့လား။တင်ဖခင်ခင်တင်ကိုချစ်တယ်လို့တင်မခံစားရတည်ဘူးဆိုရင်နော်မိတ်ဆွေတင်လဲ10ယောက်အဖွဲ့ထဲမှာပါနေတယ်။တင်တတာထဲမှာဖះတင်ကိုချစ်တယ်လို့ခံစားရတယ်ဆိုရင်တင်ဟာနေရောက်အဖွဲထဲမှာပါလိမ့်မယ်။မိတ်ဆွေဖះတင်ကိုချစ်တယ်။ဟာလေလုယာမင်။အာမင်။တင်ကဖះကိုဘယ်လောက်ချစ်လဲမချစ်လဲတော့ကျွန်မမသိဘူး။ဒါမင်းကျွန်မပြောပါစေဖះတင်ကိုချစ်တယ်။ချစ်လို့လို့အစ်ဒရလူမျိုးတွေကိုအက်ဂရုပီနဲ့ခေါ်လာပြီးခါနံပီကိုသွားပြီးကြည့်ခိုင်းတာလေ။မိတ်ဆွေကြည့်တယ်ဆိုတာကျွန်မတို့ဖះတခင်ကပိုင်ဆိုင်စေချင်လို့သွားမြင်တယ်ဆိုတာကျွန်မတို့ကိုလိုချင်စိတ်ရှိအောင်ဖះတခင်ကမြင်ခိုင်းတာ။ကျမတို့အမြင်ယုံကြည်ရကျမမြင်တဲ့အရာကျမပိုင်ဆိုင်ရမယ်ကျမမြင်တဲ့အရာကျမထိတွေ့ခဲ့တဲ့အရာတွေကကျမတည့်ရပိုင်ဆိုင်ရမယ်ကျမအမြင်ယုံတယ်ဖခင်ခင်ကဒါဝိတ်ကိုနန်းတော်မှာစောင်းတော်တီးခိုင်းတဲ့အခါမှာအလကားတီးခိုင်းတာမဟုတ်ဘူးနန်းတော်ရဲ့နေထိုင်ပုံအဆင့်အတန်းလှုပ်ဆောင်ပုံတွေအတွေးခေါ်တွေကိုမြင်စေတာတ
တရက်ဒါဝိတ်လည်းအဲ့ဒီရှင်ဘီမှာနန်းထိုင်ရတဲ့သူဖြစ်လာတာဖြစ်တယ်။မိတ်ဆွေဒီကနေ့တင်မြင်တဲ့အရာတွေတင်ပိုင်ဆိုင်ရဖို့ရအတွက်ဖြစ်တယ်။ဒါကြောင့်တင်သိရမှာဖခင်တင်ကိုပေးချင်တယ်။ဖခင်ငါ့ကိုချစ်တယ်ဆိုတာသိဖို့လိုတာဖြစ်တယ်။ဟာလေလုယာအမေမိတ်ဆွေကျမတို့ကလေကျမတို့ချစ်တဲ့လူတွေကိုဆိုလေကျမတို့ကလေသူမတောင်းခင်ကျမတို့ပေးလေရှိတယ်ယူသွားသုံးဟုတ်လားငါဥစ္စာနဲ့ဥစ္စာပဲဟုတ်လားချစ်အဲ့လိုမျိုးစိတ်နှလုံးရှိရယောရှုနဲ့ကာလက်ကတိတယ်ဖခင်တို့ကိုချစ်တယ်ဒါကြောင့်တို့အဲ့ဒီပြီးကိုပေးမင်းဆိုတာယုံတယ်ကျန်တဲ့10ယောက်ကမယုံဒါကြောင့်တို့ကနောက်ဆုံးမှမရအောင်ယောရှုနဲ့ကာလက်ပဲရမှာဖြစ်တယ်အဲ့ကျမပြောပြချက်နံပါတ်1တင့်တရာထဲမှာကောင်းတဲ့အရာငါနဲ့တက်ဆိုင်တယ်လို့ယုံဖို့လိုတယ်တွေးဖို့လိုတယ်နံပါတ်2ဖះငါတို့ကိုချစ်တယ်ဒါကြောင့်အဲ့ပီကိုငါတို့ကပေးမယ်ဖះငါပေးမယ်လို့ပြောတော့နောက်ဆုံးမှတေချာကြည့်စာလုံးရေးထားတယ်ထိုးပီကိုငါတို့ကိုစောင်းတော့အပိုင်ပေးတော့အပိုင်ပေးမယ်ဟာလေလုယာငါဘွားမှာဖះကြကြမထားအပိုင်ပေးမယ်ပြောကြအောင်ငါအပိုင်ရမယ်ဟာလေလုယာအာမင်တင်ပိုင်ဆိုင်ချင်တဲ့အရာအလုံးအပိုင်ရမယ်ခါနန်ပီမှာယနေ့တင်အပိုင်ရလိမ့်မယ်အိမ်ငါဘွားနဲ့မနေရအောင်ခါနန်ပီမှာအိမ်ငါဘွားနဲ့မနေရအောင်ခက်ခဲတဲ့ဘွားနဲ့မနေရအောင်တင်ဖះအပိုင်ပေးမယ်ဟာလေလုယာအမေဘဝမှာလေငားနေရတဲ့အရာအများအားစိတ်ပူရတယ်ဟုတ်လားကျမတို့လည်းအခုမလေးရှားမှလာနေအိမ်ငားနေရတဲ့ခါမှာတလားတလားကျမတို့ထဲမှာနော်ဟာလာကုန်ပြီဆိုလာခအိမ်လာခပေးရမယ်ကျမတို့ပူပန်ရတယ်ဟုတ်တယ်မလားကျမဒီနှုတ်ကပတ်တော့ကြားတဲ့ခါမှာကျမထဲမှာအပိုင်ရရမယ်ယုံကြည်ခြင်းနောက်တစ်ဆင့်ကိုကျမခြေလန်းလန်းမိဖြစ်တယ်တင်ကိုလည်းအဲ့လိုခြေလန်းလန်းစေချင်တယ်အပိုင်ဝယ်နိုင်မယ်မလေးရှားမှာကိုပိုင်အိမ်ဝယ်နိုင်မယ်ကိုပိုင်ကားစီးနိုင်မယ်အဲ့ဒီဘဝကိုခြေလန်းလန်းဖို့လိုတာ hallelujah အမေဒီနေ့ဘယ်နိုင်ငံမှာမဆိုအပိုင်ရဖို့ရတယ်ကျွန်တော်နောက်ခြေလန်းထက်လန်းဖို့လိုတာဖြစ်တယ်ဖခင်ကျွန်တော်တို့အပိုင်ပေးချင်တာအငားပေးချင်တယ်ဖခင်မဟုတ်အဲ့ဒါကိုကျွန်တော်တို့ယုံကြည်မယ်စတင်ပြီးတွေးမယ်စတင်ပြီးယုံကြည်မယ်တွေးတဲ့အရာကကျွန်တော်တို့ကြာလာရင်ယုံကြည်လာတာဖြစ်တယ်အဲ့ယုံကြည်တဲ့အရာကဗရိတ်တေတေတဲလာတယ်ဗရိတ်တေတေတဲလာပြီးမကြခင်မှာမွေးဖွားလာမှာဖြစ်တယ်ဒါကြောင့်မိတ်ဆွေနေ့တည့်ရတရာထဲမှာတည့်ရစတင်ပြီးတွေးတဲ့အရာကိုစပြီးပါဒီနေ့စီစစ်ပါနမနဲ့ယုံတွေးတဲ့အရာများလာရင်ယုံလာတာဖြစ်တယ်။ယုံတဲ့အရာပဲအတ္တတာမှာလက်တွေ့မြင်တွေ့ထင်ရှားလာမှာဖြစ်တယ်။ဒါကြောင့်မို့ဒီမှာရှင်ညကိုမောင်မပြောပြချင်တယ်။ဖခင်ငါတို့ကိုချစ်တယ်။ဖခင်ငါတို့ကိုပစ္စည်းတွေဥစ္စာတွေခါနံပြီးမှကျမတို့ဖခင်တစ်ခါယင်းနေ့အငားဘုံကမှမနေစေချင်ဘူးအပိုင်ပေးမယ်။ဟာလေလုယာမယ်။ပြောကြအောင်ငါအပိုင်ခံစားရမယ်။ငါကိုပိုင်ယင်းနေ့ငွေအကျင့်ရှိပဲ။ငါကိုပိုင်အိမ်တွေဝယ်နိုင်မယ်။ငါကိုပိုင်ကားတွေဝယ်နိုင်မယ်။ဟာလေလုယာမယ်။ငါကိုပိုင်စက်ရုံတွေဝယ်နိုင်မယ်။ဟာလေလုယာ။ငါကိုပိုင်ကမ်းခြေတွေငါပိုင်ဆိုင်မယ်။ဟာလေလုယာ။ငါအမေငါကိုပိုင်နော်မွေးမြူရေးတွေစိုက်ပျိုးတွေငါပိုင်ဆိုင်မယ်။ဖြစ်လာမယ်ဟာလေလုယာအမေမြန်မာနိုင်ငံမှာပဲကျွန်တော်ကြွယ်ရတာမဟုတ်နိုင်ငံကပါအတီးတီးမှာကျွန်တော်ကကြွယ်ဝတဲ့သူပိုင်ဆိုင်တဲ့သူဖြစ်လာမယ်ဟာလေလုယာအမေဒီနေ့ယောရှုနဲ့ကာလက်အလိုတွေးတာဖြစ်တယ်နံပါတ်3အချက်ဒီမှာယောရှုကပြောတယ်ထာဝရဘုရားကိုမပုံကန်ကြနဲ့ထိုးပီသူပီသားတို့ကိုမကြောက်ကြနဲ့တဲ့ငါတို့ဒီတဲ့သူတို့ဒီငါတို့စားเสียဖို့ဖြစ်ကြဤတဲ့သူတို့နဲ့အမိတခဲမရှိထာဝရဘုရားကြီးငါတို့ဘက်နဲ့ရှိတော်မူတယ်ဖြစ်ရဲတဲ့တို့ဖြစ်သူတို့ကိုမကြောက်ကြနဲ့တဲ့နံပါတ်3အချက်ကဘာတွေးရလဲနံပါတ်3ယောရှုနဲ့ကလည်းပြောတယ်မကြောက်နဲ့တဲ့မကြောက်နဲ့တဲ့မိတ်ဆွေကျွန်တော်အားလုံးနဲ့တည်ပြီးသားဖြစ်တယ် 2F ပထမ F က fear ကြောက်ရွံ့ခြင်းကြောက်ရွံ့ခြင်းကကျွန်တော်တို့ဘဝကိုရှေ့မရောက်စေဘူးဖြစ်တယ်မိတ်ဆွေကြောက်လို့မရဒီနေ့ကြောက်ရွံ့ခြင်းကိုရင်ဆိုင်ပါကျွန်မအမြဲတမ်းပြောပါတယ်ကြောက်ရွံ့ခြင်းကဘာနဲ့တူလဲနဲ့ခုံနဲ့တူတယ်နဲ့ခုံနဲ့အရှိတိုးလိုက်အနောက်ဆုတ်လိုက်အရှိတိုးလိုက်နောက်ဆုတ်လိုက်နဲ့ခုံနဲ့တိုးတယ်အရှိရောက်နေလားဆိုလည်းမရောက်တော့အနောက်ကိုလန်ကြသွားလားဆိုမလန်ကြတော့ဒီတနေရာထဲမှာပဲ तू က stick ဖြစ်နေတာဒီနေရာမှာပဲ तू ကကတ်နေတာမိတ်ဆွေဖခင်တကယ်တင့်တနေရာထဲမှာပဲဒီနေ့ကတ်တဲ့ तू မဖြစ်စေချင်ဘူး hallelujah ရှေ့ရောက်တဲ့ तू ဖြစ်စေချင်တယ် hallelujah အမေ fear ရှိနေတယ်ဆိုတင် fake ဘတော်မှအလုံးမလုံးအဲ့တော့တင့်ရတဲ့တာထဲမှာ fear ကိုတင့်တဲ့တာထဲမှာနေရာပေးမလား fake ကိုနေရာပေးမလားတင်ရွေးချယ်ရမယ်နေ့တိုင်းမှာကျမတို့ကရွေးချယ်မှုတွေနဲ့အသက်ရှင်ရတာဖြစ်တယ်ဒီနေ့တင့်ရဲ့ရွေးချယ်မှုကနှက်ပြန်အပြေပြန်ရတာဖြစ်တယ်ဒါကြောင့်မိတ်ဆွေဒီနေ့မှာယောရှုနဲ့ကာလက်ပြောသလိုပဲမလုပ်ရမလဲဒီနေ့ကျမတို့တတာထဲမှာဒီနေ့ယုံကြည်ခြင်းနဲ့ကျမတို့ခြေလှမ်းလှမ်းဖို့လိုတယ်ယောရှုကပြောတယ်တို့မကြောက်နဲ့တို့ကငါတို့စားစရာဖြစ်တယ်တို့ဘက်မှာအမိတဟဲမရှိဘူးလေငါတို့ဘက်မှာဖျားရှိတယ်တဲ့ဝါဟာလေလုယာအမေနံပါတ်3ကကျမပြပါချက်ဖျားတင့်မှတ်မှာရှိတယ်ဟာလေလုယာမိတ်ဆွေကျမလေဖျားတခင်ကိုစပြီးယုံကြည်ပြောင်းလဲလာခဲ့တဲ့ကနေကျမအแทမှာကျမရှင်တန်နေတဲ့အရာကဖျားကျမအแทမှာရှိတယ်
ဟာလေလုယာကျမအထဲမှာရှိတဲ့ဖခင်ကတေးသေးလေးမဟုတ်ဘူးကျမအထဲမှာရှိတဲ့ဖခင်ကအကြီးကြီးဖြစ်တယ်ဟာလေလုယာကျမအထဲမှာရှိတဲ့ဖခင်စัจจဝါလာတစ်ခုလုံးဝင်ဖန်တီးတဲ့ဖခင်တကိုးကြီးတဲ့ဖခင်ဖန်ဆင်းရှင်ဟာလေလုယာအာမင်ပိုင်အိုနီယာဟာလေလုယာအာမင်ယနေ့ယနေ့တကိုးကြီးတဲ့ဖခင်အသက်ရှင်နေတာဖြစ်တယ်ကျမတို့ဘက်မှာဖခင်ရှိတယ်ဒါကြောင့်သင်ရန်တူကိုကြောက်စရာမလိုတဲ့အနာကတတင်စိတ်ပူစရာမလို hallelujah အမေနေ့တိုင်းမှာဖခင်နဲ့အတူချီလန်းလန်းမှာတင့်ချီလန်းတလန်းချင်းစီတိုင်းမှာဖခင်တင်နဲ့အတူရှိတယ်ဒါကြောင့်တင်အောင်အောင်မြင်မယ် hallelujah အမေတင်ကောင်းကိုကောင်းစားမယ်အမေယနေ့ယောရှုနဲ့ကာလက်ကဲတို့ကျမတို့ယုံကြည်ဖို့လိုတယ်အဲ့ဒီသုံးခုစလုံးကိုကျမယုံကြည်စေချင်နံပါတ်1ငါတို့ဟာအကောင်းဆုံးနဲ့ထိုက်တန်တယ်လို့ယုံကြည်ပါနံပါတ်2ယုံကြည်စေချင်တယ်နံပါတ်1ဘာကိုယုံကြည်ရမလဲဖခင်ငါတို့ကိုချစ်တယ်ဖခင်ငါတို့ကိုဒီနေ့ခါနံပြီကောင်းစားတဲ့နေရာအပိုင်ပေးမယ်ဟာလေလုယာအမေဒီနေ့ဖခင်ငါတို့ကိုချစ်တယ်ဆိုတော့သိပါမိတ်ဆွေချစ်တဲ့လူကိုလေတင့်ကိုချစ်တဲ့လူတယောက်ကိုတင်ဘာပဲတောင်းတောင်းအဲ့တယောက်ကပေးကိုပေးတယ်ဘာကြောင့်လဲချစ်လို့ဖြစ်တယ်မိတ်ဆွေချစ်တာကိုသိပါဟာလေလုယာအမေနံပါတ်3ဒီနေ့ဘာလို့ရမလဲဖခင်ငါတို့ဘက်မှာရှိတယ်ဖခင်ငါတို့နဲ့အတူရှိတယ်ဟာလေလုယာဖခင်ကင်တင်နဲ့အတူရှိတယ်ဆိုရင်ဟာလေလုယာတင်ဘာပဲလို့လို့အောင်မြင်လိမ့်မယ်တင်ရဲ့ဆုံးဖြတ်ချက်ချတဲ့အရာတိုင်းကဒီနေ့ဒီနေ့တင်ကိုယ်တိုင်မြင်တွေ့ခံစားရမှာဖြစ်တယ်ဟာလေလုယာအမေဒါကြောင့်မို့မိတ်ဆွေဒီကနေ့မှာကျွန်မပြောပြပေးရစေတင်ရဲ့အတ္တအแทမှာကြောက်ရွံ့ခြင်းကိုနေရာမပေးဘဲနဲ့ယုံကြည်ခြင်းကိုနေရာပေးပါအဲ့ဒါဆိုရင်တင်တရာအแทမှာဒီနေ့အရာအားလုံးကိုတင်ကြော်တက်နိုင်ရအခွင့်ဖခင်တင်ကိုပေးမယ်ဟာလေလုယာအမေဒါကြောင့်မို့ကျမ်းစာအแทမှာနောက် chapter မှာဘာပြောလဲဆိုတော့တောလေအခန်းကြီးစလေအငယ်24မှာဖခင်ကဘာလုပ်ပေးလဲဆိုရင်ယနေ့ယောရှုနဲ့ကာလက်ကိုယနေ့သူတို့ကိုကောင်းချီးပေးတဲ့ဟာကိုကျွန်တော်တွေ့ရတယ်။ဒီနေရာမှာတောလေအခန်းကြီး24အငယ်24မှာပြောတယ်။ငှကြုံကာလက်မူကားတဲ့ဖခင်ကပြောတာနော်။ငှကြုံကာလက်မူကားတဲ့ချာနာတော့တဘောရှိပဲ။ချာနာတော့တဘောရှိပဲ။ငှနောက်တော့လုံးလုံးလိုက်တော့ကြောင့်လုံးလုံးလိုက်တော့ကြောင့်သူသွားခဲ့ပြီးတော့ပြီကိုသူ့ကိုငါဆောင်သွားတဲ့ဖြစ်သူ ਈ တာမီတို့ဒီအမွေခံရလိမ့်မယ်ဟာလေလုယာအမေဒီကျမ်းစာနောက်တစ်ခါကျွန်မပြန်ဖတ်ပြစေချင်တယ်ဘာကြီးလဲဆိုငါကြုံကာလက်မူကားတဲ့ချာနာတော့တဘောရှိတယ်ငါနောက်တော့လုံးလုံးလိုက်တော့ကြောင်သူသွားခဲ့ပြီးတော့ပြီကိုတဲ့သူ့ကိုငါဆောင်သွားတဲ့ဖြစ်တယ်သူ ਈ တာမီတို့ဒီအမွေခံရကြလိမ့်မယ်ဝေါဟာလေလုယာဖခင်ကကျွန်မတို့ကိုဘလောက်တောင်ကောင်းချီးပေးချင်လဲကြည်ဖခင်ပြောတယ်ကာလက်ကသူများနဲ့မတူဘူးတဲ့ပြောမယ်ဆို actively receiver ပြောကြအောင် actively receiver hallelujah အမေတကြွဆိုတာလက်ခံမဲ့တူတွေဖြစ်တယ် hallelujah အမေကျမတို့တကြွဖို့လိုတယ် hallelujah အမေဒီနေ့ကျမတို့မတကြွနေလို့မရအောင်တစုံတစ်ခုရဖို့တကြွနေဖို့လိုအပ်တယ် hallelujah အမေတခါကအဖြစ်ပြက်တစ်ခုလေးကိုကျမပြောပြချင်တာဘာဖြစ်ပြက်လဲဆိုတော့တက်မှာဆရာတယောက်ကသူကတရားဟောတယ်ဗောနော်တရားဟောတဲ့ခါမှာသူကပြောတယ်ဒီဒေါ်လာတရားတဲ့ဘာလို့လိုချင်လဲအဲ့လိုပြောတဲ့အခါမှာလူတွေကလက်လေထောင်ပြကြတာတချို့ကလည်းရှက်လို့လက်မထောင်အချို့ကလည်းဘာလို့လဲဆိုရင်လိုချင်နေလို့အတန်ပြောတယ်ဒါမဲ့အဲ့ဒီအချိန်မှာရုတ်တရက်လူတယောက်ကစင်သားကိုပြေးတက်လာပြီးမှဆရာရတယ်အဲ့ဒေါ်လာတရားပေးမယ်မလားတဲ့ကျွန်တော်ယူမယ်ဆိုပြီးမှသူ့လက်ထဲနဲ့တခါတည်းယူသွားတာဖြစ်တယ်ဝါအဲ့မှာလူ၃မျိုး၃စား꿰သွားတယ်ပထမလူမျိုးရှက်တဲ့လူတွေလက်တောင်မထောင်နံပါတ်၄လူမျိုးကလက်ထောင်တယ်။ပါဇက်ကနေလဲလိုချင်တယ်လို့ပြောတဲ့လူတွေဖြစ်တယ်။တချို့ကရှက်တဲ့နေရာမှာပဲယက်နေရလို့ရှိရတယ်။တချို့ကဒုတိယလူမျိုးကလက်ထောင်တယ်ပါဇက်နေတော့လိုချင်တယ်လို့ပဲပြောတယ်။အဲ့လိုလူနေရာမှာယက်တန်တော့တယ်။နောက်ဆုံးတယောက်ကတော့မလုပ်လဲ။ပြီးလာပြီအဲ့ဒီဆရာနားမှာလာပြီဆရာပေးမယ်မလားတဲ့ကျွန်တော်ယူမယ်ဆိုတခါလေးဆရာလက်ထက်ယူသွားတာဖြစ်တယ်။ဝေါ့ကြည့်ပါအဲ့ဒီဆရာပြောတယ်ကြည့်အခုအားလုံးလာတဲ့သူတွေထဲအားတဲ့ပတ်စံငားတဲ့ဘသူမှမတိုးဘူးတဲ့လာပြီးယူတယ်လို့ actively person actively receiver ယနေ့တက်ချွားဆိုလိုချင်တဲ့သူကပဲယနေ့တိုးသွားတာဖြစ်တယ်။ဝါးအဲ့ဒီကောင်လေးကလည်းဖခင်เจ้าကိုလာတာသူ့ဆဲမှာဘလောက်ရှိလဲတော့မသိဘူး။ဒါပေမဲ့ဆရာကလို့ကြေကြပြီးပြောထုတ်တဲ့အခါမှာတက်ချွားဆိုလိုချင်တဲ့လူတယောက်ကစင်မော်နာလာပြီးမှတခါတည်းဆရာစီမှာပြောပြီးတောင်းပြီးယူသွားတဲ့အခါမှာသူ့အိတ်ကတ်ထဲမှာဒေါ်လာ100ပို့သွားတာဖြစ်တယ်။အဲ့ဖြစ်ပျက်လေးကိုသင်ခန်းစာယူစေချင်တယ်။အဲ့ဒါပါလေဒီလား actively no receiver တက်ချွားဆိုတာလိုချင်တဲ့လူကပဲအဲ့ဒီဒေါ်လာ100ကိုရသွားတယ်လို့ပဲတင်းနဲ့ကျမတို့တက်တာအဲထဲမှာလေတက်ချွားဆိုတာလိုချင်တဲ့လူဖြစ်ချင်တဲ့လူစမ်းလမ်းရှိတဲ့လူကပဲပိုင်ဆိုင်ရမှာဖြစ်တယ်ဟာလေလုယာမင်းအကြောင်းဖခင်ပြောတယ်ကာလက်ကတဲ့ချာလာတော့တော်ရှိရတဲ့ငါနောက်တော့လုံးလုံးလိုက်တော့ကြောင့်
ူသွားခဲ့ပြီးတော့ပြီကိုတဲ့ငါသူ့ကိုပြန်ပြီးမှစောင်းသွားတဖြစ်တယ်တို့ဤသားမီးတို့အမွေခဲ့ရမယ်တဲ့ဝါးဟာလေလုယာဖခင်လေအမြဲတမ်းစဉ်းစားရင်တင့်တော့ပဲစဉ်းစားပေးတဲ့ဖခင်မဟုတ်တင့်ရဲ့သားစဉ်မြေအဆွတ်တစဉ်းစားပေးတဲ့ဖခင်ဖြစ်တယ်ဝါးဟာလေလုယာမင်းဖခင်လေဘာကြောင့်မလို့ကာလက်ကိုအဲ့လိုပြောလဲဒီလား DNA ကြောင့်ဖြစ်တယ်မိတ်ဆွေကျွန်တော်ဘဝမှာလေ DNA ကတိတ်အရေးကြီးရယ်နော် DNA ကတိတ်အရေးကြီးရယ်ကာလက်ရဲ့ DNA ကဘယ်လိုမျိုးလဲဒီလားတက်ကြွရတဲ့သူဖြစ်တယ်စိတ်အားကြီးရဲ့တဘောဖြစ်တယ်ချားလာတယ်တာမန်လူနဲ့တူတော့အုတ်ရော်ရော်ကြောက်ရော်မနေဘူးတွာတီးတက်နေတယ်စိတ်အားထက်တန်တဲ့သူဖြစ်တယ်ဒါကြောင့်ဖခင်ပြောတယ်ဒီလိုစိတ်အားထက်တန်တဲ့ generation ဒီလိုစိတ်အားကြီးရဲ့generation ဒီလိုဖျားဘက်မှာစိတ်အားကြီးပြီးဖျားဘက်မှာလုံးလုံးလိုက်တဲ့လူမျိုးသူ့ရဲ့သားစဉ်မြေဆက်ကအဲ့ဒီ DNA ရလိုက်မယ်လူက DNA တူတယ်မိတ်ဆွေကျမတို့အားလုံးဟာ DNA စစ်လို့ရတယ်ကျမတို့သက်တာထဲမှာကျမတို့ကိုယ်ကိုစစ်ဖို့လိုတယ်ဟာလေလုယာမယ်မိတ်ဆွေ DNA ကောင်းတယ်မျိုးကောင်းတယ်ဆိုရင်အပင်ပေါက်လိုက်မယ်အသီးသီးလိုက်မယ်မျိုးစိမကောင်းဘူးဆိုရင်အပင်ပေါက်တာလည်းသေးလိုက်မယ်အသီးသီးရလည်းနည်းလိုက်မယ်ဒါကြောင့်မိတ်ဆွေတဲ့ DNA ကိုစစ်ပါ hallelujah မယ်ဒါကြောင့်ဖခင်တခင်ကယနေ့အဲ့ဒီကာလရဲ့ spirit ကိုတဘောကြတော့သူ့ရဲ့သားစဉ်မြေဆက်ဖခင်အကောင်းကြီးပေးတာဖြစ်တယ်အဲ့လိုငါ့ဘက်မှာတက်ကြွတယ်လို့ငါ့ဘက်မှာလုံးလုံးမတက်ရတဲ့ငါနဲ့ငါပြောတဲ့စကားကိုယနေ့တွေးတဲ့လူယုံကျဲလူဆွဲလန်းတဲ့လူအဲ့လိုလူတွေကိုငါ့ရဲ့တိုင်းပြည်ငါပေးချင်တဲ့မြို့မှာနေထိုင်ခွင့်ပေးမယ်သူ့ရဲ့သားစဉ်မြေဆက်ကိုငါအကောင်းကြီးပေးမယ် hallelujah မယ်ဒါကြောင့်မိတ်ဆွေဒီမှာရှေ့ညီကိုမောင်မတွေလည်းကြွားပြောပြချင်တယ်ကာလက်ကဲ့တို့ယနေ့တက်ကြွတဲ့ဖြစ်ပါစေ။ hallelujah ဖခင်ရဲ့ဂတိတော်ကိုတွေးတော်တဲ့လူ၊ယုံကြည်တဲ့လူ၊ apply လုပ်တဲ့သူဖြစ်ပါစေ။ hallelujah အဲ့လိုလူရသားစဉ်မြေဆက်ဖခင်ကောင်းချီးပေးတယ်။ဖခင်မလွတ်ဘူး။ဖခင်လက်မလွတ်ဘူး။ထူးခြားတဲ့ကြောင့်လက်မလွတ်တော့မိတ်ဆွေသင်ဟာလဲထူးခြားတဲ့ကြောင့်ဖခင်လက်လွတ်လို့မရတဲ့သူဖြစ်ပါစေ။တင်ရဲ့သားစဉ်မြေဆက်ဖခင်တခင်သင်ကောင်းချီးပေးမယ်။ hallelujah အမေဒါကြောင့်ဒီနေ့မှာကျွန်မအားလုံးကိုနှုတ်ကပတ်တော်ဒီအားလေးနဲ့ကျွန်မဝင်ငှချင်တာဖြစ်ပါတယ်ကျွန်မပြန်ပြီးမှစဉ်းစားဆင်ခြင်စေချင်တယ်ပြီးကျွန်မဆုတောင်းပေးချင်တာဖြစ်ပါတယ်ကျွန်မ၃ခုဆုတောင်းပေးမယ်နံပါတ်၁တင့်ရဲ့ယုံကြည်နေတဲ့အရာတွေဟာနှုတ်ကပတ်တော်နဲ့အညီယုံကြည်နေလားပြန်ပြီးမှတွေးတော်ဆင်ခြင်မှာဒီနေ့တင့်ရဲ့တရားထဲမှာနှုတ်ကပတ်တော်မညီတဲ့အရာကိုတင်တွေးရဆိုရင် delete လုပ်ပါဒီနေ့ကျွန်မတို့ဖုန်းတွေမှာဒီနေ့ကျွန်မတို့မကြိုက်တဲ့ပုံကို delete လုပ်လို့ရသလိုပဲကျွန်မတို့မကြိုက်တဲ့ memory တွေတွေးလာတယ်ကျွန်တော်မကြိုက်တဲ့အရာတွေကျွန်မတို့အုံနောက်ထဲမှာဝင်လာတွေးခေါ်ထဲမှာဝင်လာတယ်အချက်တွေကျွန်မတို့ရှိလာ delete လုပ်လို့ရတယ်အမြန် delete လုပ်ဖို့ဒီနေ့ကျွန်မဖျားတခင်တင့်ကိုနှိုးဆော်နေတာဖြစ်တယ်နော်နံပါတ်နဲ့ဒီနေ့ခဏတော့ရောရှုလို့ပေါ့ဒီနေ့ positive thinking positive believing ဖြစ်ဖို့လိုတယ်ဖခင်ငါတို့ကအကောင်းဆုံးနဲ့ထိုက်တန်တယ်ဖခင်ငါတို့ကိုချစ်တယ်ဟာလေလုယာအမေဖခင်ငါတို့ဘက်မှာရှိဘယ်သူတွေကငါတို့ကိုနိုင်ပါလဲယနေ့ယောရှုကဲတော့အဲ့လိုမျိုးကိုကိုကို positive thinking ရှိဖို့လို positive believing ရှိဖို့လို့အဲ့ဒါမှတန်တဲ့အတ္တထဲမှာအဲ့ဒီကောင်းချီးရမှာဖြစ်တယ်နောက်ဆုံးတစ်ခုကပါလဲဆိုရင်ယောရှုကဲတော့ဖခင်နောက်ကိုလုံးလုံးလိုက်တယ်ဆိုရင်အဲ့ဒီ DNA အဲ့ဒီ genes ကိုဖခင်ရင်တော့အဲ့သူ့ရဲ့သားစဉ်မြေဆက်ဖခင်အမွေပေးတာဖြစ်တယ်ဖခင်တင့်ကိုပဲစဉ်းစားမို့တင့်ရဲ့သားသမီးတင့်ရဲ့မိမြစ်ထိဖခင်ကသွေးပေးတဲ့ဖခင်တခင်ဖြစ်တယ်စဉ်းစားပေးတဲ့ဖခင်တခင်ကောင်းကြီးပေးခြင်းတဲ့ဖခင်တခင်ဖြစ်တယ်အာမင်ဒါတော့ဒီ၃ချက်ကိုကျွန်တော်တို့ကပြန်လည်ပြီးစက္ကန့်အနံဆုတောင်းရအောင်ကျွန်မခဏလောက်ကျွန်မဆုတောင်းပေးခြင်းတာဖြစ်တယ်အားလုံးလည်းခဏလောက်စက္ကန့်အနံဆုတောင်းရအောင် hallelujah shanda baraba sokola ma shane hiriya ba shanda pa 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 shanda da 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 re te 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 ကိုရောတမီဆုတောင်းနဲ့ဂျေဇုတော်ညကနေပြီးမှတမီဆုတောင်းကောင်းကြီးပေးပါတယ်ဂျေဇုတော်ခံစားဖို့ရတဲ့ဖခင်တခင်ကလူတိုင်းကိုအခွင့်အရေးပေးထားတယ်ဆိုတာသိစေတော့ကိုရောဟာဂျေဇုတို့ပြုတ်ပေးခြင်းနဲ့ဖျားတခင်ဖြစ်ပါတယ်လူတိုင်းကိုဂျေဇုတို့ခံစားစေခြင်းနဲ့အတွက်ကြောင့်မို့ခါနန်ပြည်ကို12ယနေ့အစ်တရာလူမျိုး12မျိုးစလုံးခါနန်ပြည်ကိုသွားပြီးကြည့်ရှုခိုင်းတယ်လို့ပဲဒီနေ့မှလည်းဒီညမှလာတဲ့သူတွေဟာအစ်တရာလူမျိုး12မျိုးလို့ပဲယနေ့ခါနန်ပြည်ကိုကြည့်ရှုပြီးမှယနေ့မှန်ကန်စွာသွေးတော်သူဖြစ်ဖို့တမီးဆူတောင်းနေယနေ့ကိုရောယောရှုနဲ့ကာလက်ကဲ့သို့သောသူဖြစ်စေတော်မူပါယောရှုနဲ့ကာလက်ကဲ့သို့သောသွေးခေါ်ရှိတော်သူဖြစ်စေတော်မူပါကိုတမီးဆူတောင်းနေယနေ့ဒီနေ့ပါဝင်နေကြတဲ့လူတွေနောက်ကဘရနာထောင်နေကြတဲ့နီကိုမောင်မထဲမှာသူတို့ယုံကြည်တဲ့အရာတွေဟာယနေ့မာယုနဲ့အရာတွေကိုမယုံကြည်ဖို့ရတဲ့အတွက်တမီးယနေ့မာယုနဲ့အရာကိုမယုံကြည်မိပါမိကြောင်းတမီးဆူတောင်းကောင်းကြည့်ပေးတယ်ယနေ့သူတို့ရဲ့အတ္တထဲမှာစာဒမနဲ့လာပြီးမှအခြေလာချတဲ့အရာတွေဒီနေ့စာဒမနဲ့နေရာလာယူရဲ့တွေးခေါ်တွေထဲမှာလာပြီးမှမကောင်းတဲ့အရာတွေ negative တွေဒီနေ့လာပြီးဒီနေ့နေရာချဖွင့်နေပြင်ဆင်တဲ့အရာအလုံးကိုယေရှုဖျံတဲ့သူတို့အတ္တထဲမှာမောင်းထုတ်ပါတယ်အတွေးခေါ်တဲ့ယေရှုမှာမောင်းထုတ်ပါတယ်ဒီနေ့စိတ်နှလုံးသားတဲ့ယေရှုမှာမောင်းထုတ်ပါတယ်အောင်မြင်ဖွင့်တဲ့ကျမ်းမာဖွင့်တဲ့ကောင်းစားဖွင့်ရတဲ့ဘုရားတခင်တွေးတော့သူဖြစ်စေတော်မှာယုံကြည်တော့သူဖြစ်စေတော်မှာယောရှုကဲတော့ယနေ့ဖျားတခင်ငါတို့အကောင်းဆုံးပေးမယ်အကောင်းဆုံးငါတို့နဲ့ထိုက်တန်နေအကောင်းဆုံးကျွန်တော်ထိုက်တန်နေခါနန်ပြည်ကိုဝင်ဖွင့်နေဘုရားငါတို့ချစ်တယ်
ငါတို့ကိုအပိုင်ပေးမယ်ဆိုတဲ့ယုံကြည်ခြင်းမျိုး hallelujah shalama seke yathama seke yathama seke ဖခင်ငါတို့ဘာမှရှိယနေ့ယန်တူဟာနေလို့မရအောင်ယန်တူဟာထွက်ပြေးရမယ်ဆိုတဲ့ယောရှုကတော့ယုံကြည်ခြင်းမျိုးယနေ့ယန်တူဟာငါတို့ရဲ့စားစရာဖြစ်တယ်ဆိုတဲ့ယုံကြည်ခြင်းမျိုးဘုရားခင်တို့ကိုထဲပေးပါကိုတပီးဆုတောင်းတယ်ဒီနေ့မှာပထမဦးဆုံးမာယွန်းရဲ့အတွေးခေါ်တွေကိုနေရာယူရတဲ့လူတွေအားလုံးယေရှုမှတပီးဒလိလောက်ပါတယ်တို့အတွေးခေါ်ကိုပြန်လဲပြီး renew ဖြစ်စေပါနှုတ်ကပတ်တော်နဲ့အညီပြန်လဲပြီး renewyou refresh ဖြစ်စေတော့မှာဒီနေ့ကိုရနံပါတ်နဲ့နှုတ်ကပတ်တော့အညီသွေးတော့သူဖြစ်စေပါယောရှုကဲ့သို့အကောင်းဆုံးကငါတို့ ਨੇ ထိုက်တန်နေဒီနေ့ဖယားတကယ်ငါတို့ကအပိုင်ပေးမယ် hallelujah shandaba say oh ဒီနေ့ဖယားငါတို့မှာရှိရင်ငါတို့ကဘာမဆိုးသက်ဆွမ်းနိုင်တဲ့သူဖြစ်လာမယ်အားကြီးချက်ငါတို့ဘက်မှာရှိတယ်ဆိုတော့သွေးတော်တော့သူဖြစ်စေတော့မှာပါအေးနောက်ဆုံးအချက်နေနဲ့ကိုတမီဆုတောင်းနေ oh ဒီနေ့တို့ရတတာထဲမှာဒီနေ့ယောရှုကာလက်ကဲ့သို့ကိုတမီဆုတောင်းနေကာလက်ကဲ့သို့ခြားနာတော့သူဖြစ်စေပါဖယားနောက်ကိုလုံးလုံးလိုက်တော့သူဖြစ်စေပါဒီနေ့ကိုတော့ခါနန်ပြည်ကိုဝင်စားတဲ့လူတွေထဲမှာပါဝင်ရတဲ့သူဒီထဲမှာရှိတဲ့လူတွေဖြစ်စေတော့မှာနှုတ်ကပတ်တော့အချိန်ပေးကြတဲ့သူတွေဟာဒီနေ့ကိုတပည့်ဆုတော်သူတို့တတတာထဲမှာလဲဒီနေ့ကိုတော့ကာလက်ကဲ့သို့ဖယားနောက်ကိုလုံးလုံးလိုက်မှာကာလက်တာကာလက်ပဲကောင်းကြီးရတာမဟုတ်ဘူးကာလက်ကတားစင်မြေစက်ဖယားရဲ့အမွေခံစားသူဖြစ်စေတော့မှာကိုတပည့်ဆုတော်နဲ့မိဘတွေရဲ့အမွေဒီနေ့လောကမိပါတယ်ယနေ့ကိုတော့တားတမီတို့လုပ်ငန်းတွေအမွေတွေဟာနည်းပါတယ်ဒါပေမဲ့ဖျားပေးမဲ့အမွေဟာကြီးပါတယ်ဒီနေ့မှာဒီမှာရှင်ကြီးကိုမောင်နာတယ်ယနေ့ကိုတမီဆုတောင်းနေကာလက်ကဲ့သို့တက်ကြွတဲ့ယနေ့ယုံကြည်သူဖြစ်စေပါတက်ကြွတဲ့ယုံကြည်သူတွေယနေ့ကိုတော့တမီဆုတောင်းနေဖျားဘက်မှာတက်ကြွတဲ့ယုံကြည်သူတွေအိုးဖျားဘက်မှာစိတ်အားကြီးတော့ယုံကြည်သူတွေဖြစ်စေတော့မှာအိုးယနေ့တို့ကိုဖျားတကယ်တို့ရဲ့ DNA ကိုဖျားတဘောကြတယ်လို့ပဲအိုးဒီနေ့မှာလည်းဒီနားထောင်ကြညီကိုမောင်မတွေကိုတို့ရဲ့ DNA ကိုဖျားတကယ်တဘောကြလဲ recognize မှတ်တမ်း you are တို့ဖြစ်လာစေတော့မှာယနေ့ဖျားတကယ်တို့ကိုအမွေပေးပါကိုရဲ့အမွေဟာကြီးတာဖြစ်ပါတယ်ကိုရောအမွေဟာများတာဖြစ်ပါတယ်ကိုရောဒီနေ့မှာပါဝင်နေကြညီကိုမောင်မရောက်ချက်တရာထဲမှာဖျားတကယ်ယနေ့ Jesus ရောညမှာဖျားရဲ့ Jesus ရောကိုယောရှုနဲ့ကာလက်ခံစားရတော့ယနေ့ဒီမှာရှင်ညကိုမောင်မတွေဟာလေယနေ့ကိုရောယောရှုနဲ့ကာလက်ကတော့ဖခင်ရဲ့ကြီးစွာကိုလုံလောက်ရုံမကဘဲပိုရှန်နဲ့ဒီကောင်းကြီးခံစားတူဖြစ်စီတော့မှာပါ overflow ယနေ့ကျွေးဝတဲ့ကောင်းကြီးတွေခံစားတူဖြစ်စီတော့မှာယနေ့ကိုတပြီးဆွတောင်းတယ်ဒီနုတ်ကပတ်တော်တပြီးတော့ second အနန္နဲ့သက်ရှင်တော်ဝိညာဉ်တော်တစိုက်ခနိုင်ပါတယ်ဒီနေ့တရှင်တော်ဝိညာဉ်တော်ဖျားတို့အထက်မှာစတင်ပြီးအလုပ်လုပ်တော်မူပါတပြီးဆွတောင်းကောင်းကြီးပေးတဲ့ခါမှာယေရှုဖျားတော်ပဲဒီဆွတောင်းကောင်းကြီးပေးပါတယ်ပါအာမင်ဟာလေလုယာအာမင်ဒီနေ့တင်ယုံကြည်တဲ့အရာတွေပြန်ပြီးစမ်းစစ်ပါတင်ယုံကြည်တဲ့အတိုင်းပဲတင်ဘဝမှာပိုင်ဆိုင်ရမှာဖြစ်တယ်ဟာလေလုယာအာမင်အရောက်ချင်းစီတိုင်းမှာဖျားရှင်ကောင်းကြီးပေးပါစေနောက်တစ်ပတ်မှာပြန်တွေ့ရအောင်